င်းပြီးတော့မှဆက်တာလို့အားလုံးပဲမင်္ဂလာပါကျော်စက်ကဘလော်လေးကနေပြန်လဲကျေးဇူးလိုက်ပါတယ်ဒီနေ့တော့ကျော်စက်ကတော့မန္တလေးကိုရောက်တော့ပေါ်တော့ဒီမှာဒါသူကြီးနေလိုက်တယ်ကိုအားလုံးပေါ်တော့မင်းဒီတော့ခင်ညိုမိသားစုထမင်းဆိုင်လေးကတော့မန္တလေးမှာတက်တန်းကြတဲ့ထမင်းဆိုင်တစ်ဆိုင်ထဲမှာပါတယ်ပေါ့နော်။ဟင်းတွေကတော့အမျိုးပေါင်း40ကျော်50နီးပါးလောက်ကိုအသားဟင်း၅ဟင်းအစုံရတယ်ပေါ့နော်။ကျော်စစ်သဘောကျတာတစ်ခုကတော့ဒီမှာဗာဟင်းနဲ့ပဲစားစားဈေးကအတူတူပဲပေါ့နော်။အရန်ဟင်းတွေဆိုရင်လည်းဒီဆိုင်မှာတော်တော်လေးစုံတယ်ပေါ့နော်။အမဒါဘလို့ရောင်းလဲမသိဘူးဟုတ်အဝါစား၄တောင်အရန်ဟင်းကကြတော့ဘယ်နှမျိုးပါလဲမသိဘူးအရန်ဟင်း၄မျိုးပါရင်เนาะအဲဆိုလို့ရှိရင်ကျွန်စုကိုဒီပဇွန်လေးနဲ့ပေးပါနော်ဒီမှာကျွန်စုမှားထားရတယ်အစုံရပြီးတော့စပြီးစားတော့မယ်ပေါ့နော်ဒီမှာကတော့၄တောင်နဲ့ကိုအဝါစားပေါ့နော်အသားဟင်း၁မျိုးအရန်ဟင်း၄မျိုးပါတယ်တို့စရာပါတယ်အရေတောက်ပါတယ်အဲ့တော့ကျွန်စုကတော့ဒီမှာတခြားဟင်းလေးတွေလည်းမှားထားတယ်ပေါ့နော်အဲ့တော့စပြီးတော့ကျတော့စားပါမယ်ပါလေဒီလမ်းကြားတဲ့ကိုဝင်ကြတဲ့ဟာလေဟင်းနံနေရလေမွေးနေရပဲပေါ့နော်အခုဒီနောက်မှာလဲချက်တုံးမယ်ပူပူနွေးနွေးပေါ့နော်ဒီကကြတော့မိသားစုထမင်းဆိုင်ဆိုတဲ့အတိုင်းပဲဟိုပုံစံလေးကွာဒီမိသားစုပေါ့ပိုးရမိသားစုနဲ့စားရတယ်လို့မျိုးပေါ့နော်ထမင်းဝိုင်းပုံစံမျိုးလေးပေါ့အဲ့တော့အရင်စပြီးတော့ကြတော့စမ်းမယ်ဒါကကြတော့ကျိုင်းငါတီကျိုင်းငါတီလေးနဲ့စားစားပါမယ်အားလုံးပဲစားကြပါအောင်ခင်ဗျအဲ့ဒါကမြန်မာထမင်းဆိုရင်လက်နဲ့စားရတာပူအားရတယ်။ဆုံးရပါတော့လေ။ဒီတော့ကဘူးဒီဟင်းကားလေအားကြလေစသားကြောင့်ပဲပြချက်ပေါ့နော်ရှယ်ပဲအဒီခီးသွားလဲဒီသမင်းရတော့စားရမှာပေါ့နော်ဘယ်နေရာရရအဲ့လိုမြန်မာသမင်းကောင်းကောင်းစားရမှာအားရဆိုတော့ခုလိုမျိုးပဲမြန်မာသမင်းကောင်းကောင်းစားချင်တဲ့သူတွေဆိုရင်ဒီဆိုင်လေးကခင်းပေါင်းလဲတော်တော်ဆိုတော့ရွေးရတယ်အဆင်ပြေရပေါ့နော်ဒါစားကြည့်တန်လဲတန်နေပေါ့နော်ရတဲ့နေနေပြီကကျဲပဲညင်းဒီကိုထောင်းပြီးတော့မှချက်ထားนี่ตะเนี้ยนี่ก็ไปจัดดูบาแล้วจ้ะอายแล้วตะบ้วยมาตะถ่องมั้ยวะตาวะตาวะตะนี่แช่ปုံแต่မျိုးป่ะเนาะตัวนี้ฉะถ่าตลอดตုံมาเลยหินนี่ยังกูอ่ะหินนี่ไจ่โหลล่ะတော့ไม่ดีตลอดซ้ากาวพูดง่ายๆอ่ะชูนาแม่นถัดจองนะซุ้มเงินน่ะปูนะเลยซ้องๆนี่นะကိုယ်ကြိုက်တော့အဆောင်မှာရေဝလာမ
စတားကြောင့်ကပြီးကျတော်တော်စားကောင်းတယ်ဒီမှာကျတော့သူအမဲသားတော့မရအောင်ပေါ့နော်အမဲသားမရအောင်ကျန်တဲ့သားတော့အဆုံးကြောင်းတယ်ငါးရပါဆိုအဆုံးမယ်စမ်းကျတော့သူက10နာရီလောက်ဆိုလို့ရှင်ဟင်းနေရစပြီးစုံပြီပေါ့နော်အတော်တော်ကြီး10ခွဲ17နာရီလောက်ဆိုလို့ရှင်လူတွေကြပြီဒီမှာပါဆယ်ဝဲတွေလည်းအများကြီးပဲပေါ့နော်ဟင်းတွေတော်တော်စုံတယ်ငါပြောရစို့အတောက်ကြီးနှစ်ကောင်ပါတယ်လေးရောင်ပါဆိုပြီးရန်နေရောလည်းတော်တော်ကောင်းနေပေါ့နော်ဖိုင်လည်းတော်တင်သွားပြီအဲ့တော့ကျွန်စစ်တို့အခုဒီမှာတငယ်ချင်းတွေဆက်ပြီးတော့ကြာတော့စားလိုက်အောင်ပဲပေါ့နော်ညာကြီးစားကြတော့ဒီမှာအစာကြေအောင်ပေါ့နော်ဒီမှာထညက်ကလေးလည်းထားထားပေးရဲ့ညက်ကလေးစားမယ်အဲ့ကျွန်စစ်ဒီမန္တလေးရောက်လို့ပေါ့နော်ညမထမင်းကောင်းကောင်းစားခြင်းနဲ့တူပြီဆိုလို့ရှိရင်တော့ဒီအန်တီနိုမီတာဆိုထမင်းတိုင်းဒီမှာလာစားကြည့်ပေါ့နော်လေးလေးလေးတင့်နေပြီးသွားလို့ရှိရင်ဟင်းနေလည်းရွေးစရာစုံနေဆိုတော့ကြာတော့လူအများလာလည်းအဆင်ပြေရပေါ့နော်အဲ့ကျွန်စစ်ကဒီနေ့ဘလော့လေးတော့ဒီမှာပဲရိုက်လိုက်တော့မယ်နောက်ဘလော့တွေမှာပြန်ပြီးတော့ကြာတော့တင်ဆောင်ကြပါမယ်အားလုံးပဲတတ်တာ